ရန်ကုန်မြို့တော်အပါဝင်မြန်မာနိုင်ငံဒေသတချို့မှာဖြစ်ပွားခဲ့တဲ့ဘာသာရေးအသွင်ဆောင်တဲ့ပြည်ပခါတွေကြောင့်ရန်ကုန်လူလူကြားထိတ်လန့်ဆိုးရွားမှုတွေရှိခဲ့ပေမဲ့မြမရိုးရနှစ်တကူအတာတကြံပွဲတော်ကိုတော့ထုံနှံအစဉ်လာမပြတ်ရန်ကုန်မြို့မှာကျင်းပခဲ့ကြပါတယ်။အထူးသဖြင့်တော့ရန်ကုန်မြို့ရဲ့ပြည်လန်း၊ကဘာရေးဖျားလန်းနဲ့ကန်တော်ကြီးပတ်လန်းတွေမှာရေကစားမန်တက်ကြီးတွေကိုစီစီကားကားနဲ့တွေ့မြင်ကြရပါတယ်။ဒါ့အပြင်နှစ်ပေါင်းများစွာတင်းကြပ်မြင်ကွင်းမှာပျောက်ကွယ်ခဲ့တဲ့တန်ကြက်အဖွဲ့တွေရဲ့အလှပြမော်တော်ယာဉ်ကြီးတွေနဲ့တန်ကြက်တန်တွေကိုလည်းဒီနှစ်မှာပို့ပြီးတွေ့မြင်လာရပါတယ်တော်တန်သူကြီးရဲ့ဂျပန်ခီးစဉ်မတိုင်မီဥကျော်သူဦးဆောင်တဲ့နိုင်ရေးကူညီမှုအသင်းရဲ့ပေးဆက်သူများတန်ကြက်ဖွဲ့ကဒေါ်စန်းသူကြီးရဲ့နေအိမ်ရှိမှာသွားရောက်ဖျော်ဖြေခဲ့ကြပါတယ ဒီလိုတင်းညံရဲ့အတွင်းဖျော်ဖြေတင်ဆက်ဖို့ထွက်လာတဲ့တန်ကြက်ဖွဲ့တွေထဲမှာ88မျိုးသက်ចောင်းသားတွေနဲ့တာကာသចောင်းသားတွေပါဝင်တဲ့ဒေါင်းတို့မျိုးသက်လို့အမည်ပေးထားတဲ့အဖွဲ့ကိုလည်းတွေ့မြင်ရပါတော့။တင်းညံကာလာအတွင်းပြည်သူလူထုတွေဘေးအန္တရာယ်ကင်းစေဖို့ရန်ကုန်တိုင်းတွင်းမှာရှိတဲ့ရဲတပ်ဖွဲ့ဝင်အင်အားတဝက်ကျော်ကိုလုံခြုံရေးချထားတယ်လို့တာဝန်ရှိသူတွေကဆိုပါတယ်။အရင်ကျော်ပိတ်ဆို့မှုတွေမဖြစ်အောင်ရင်တိုက်ခိုက်မှုတွေဖြစ်တယ်လို့ဆိုလို့ရှိရင်ရင်းနေဆွဲထုတ်လို့ရအောင်မိလောင်မှုတွေမဖြစ်အောင်မိလောင်မှုဖြစ်လို့ရှိရင်မိတ္တကားတွေအစင်းနဲ့ဖြစ်အောင်နောက်မိတ္တကားတောင်းနေတဲ့လမ်းကြောင်းတွေအဲလိုတွေပေါ့နောက်တစ်ခုကတော့ကျွန်တော်လည်းဟိုအရေးပေါ်အခြေအနေဖြစ်ခဲ့လို့လည်း ambulance တွေအဲလိုတွေပေါ့ပြည်ညံပွဲတော်အတွင်းတရုတ်ပြက်ခစ်ရှစ်လိုဝင်စားမျိုးတွေမွေးစင်ဖို့မန္တတွေမှာတည်ဆုပ်ပြောပြမဲ့အမှုပညာရှင်တွေကိုသက်တမ်းရာအစည်းအရုံးတွေကပြောဆိုထားပြီးပြန်တဲ့ရေကစားသူတွေအားလုံးကိုလည်းတရုတ်ပြက်ဝင်စားတွေလွန်လွန်ကျွတ်မွေးစင်ဖို့ကိုအာဏာပိုင်တွေကသတင်းထုတ်ပြန်ပြောဆိုထားပါတယ်။ဒါအပြင်တင်းညံရဲ့အတွင်းနေဘူးချိန်နဲ့ခန်းလုံရောင်ကြီးကိုကာကွယ်နိုင်ဖို့ရေကစားသူအားလုံးလုံလုံကျုံကျုံအဝင်စားတွေဝင်စင်ပြီးရေကစားကြဖို့ကိုမိုးလီဝသပညာရှင်တွေကသတိပေးပြောကြားထားပါတယ်။ဒီကနေ့တင်းညံအကြံဒီမှာလဲရန်ကုန်မြို့မှာရေကစားသူတွေတန်ညက်ဖွဲ့တွေနဲ့စီကားနေပြီးလူရှင်တော်မြစ်တာဦးဆောင်နဲ့တာတုပါပြတန်ချက်အဖွဲ့ကဒေါ်အောင်ဆန်းစုကြည်ရဲ့နေအိမ်ရှိမှာတွားရောက်ဖျော်ဖြေခဲ့ပါတယ်ခင်ဗျာdemocracy the way of democracy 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 the